ဒီအမျိုးသားရေကြုံမဲ့လူညာတက်ကတော့ကျွန်တော်စူတက်ခဲ့တောက်တော့လည်းဖြစ်တယ်နောက်ပြီးတော့ဟိုတလိုပြန်လာရိုက်ရတဲ့အချိန်ကြတော့လည်းပြန်သတိရတော့နော်ဒီကျောင်းတက်တော့ကလည်းဒါဆင်ဆရာမတွေညာဆိုတော့ကျတော့တယောက်စာမူကြဆိုတော့လေဟိုလက်တွေ့တွေလည်းရှိရဲ့ဟိုဘောနော်အဲ့လိုမျိုးအမြဲတမ်းဘလို့ကမကြောင်းတက်နေရတယ်လို့မျိုးမဟုတ်ပျော်ပျော်ပါးလေးပေါ့နော်တရုပ်ဆောင်နေရတယ်အဲ့လိုမျိုးလေးလည်းရှိရဲအဲ့တော့ဟိုဒီလိုဒီကြောင်းမှာပြန်ရိုက်တဲ့ချိန်မှာကိုဆက်ဆက်မိုင်းနဲ့ပြန်တွေ့ရရဲဟိုပီတိဖြစ်တာပေါ့နော်ကိုဆက်ဆက်မိုင်းနဲ့ပြန်တွေ့ရတာဟာအာလေးနှစ်ပေါ့ဆိုတော့ရွှေရွှေမေဂျာကျတော့၃နှစ်တက်တယ်တရုပ်ဆောင်နေပေါ့နော်ကျောင်းပြီးရဲ့နောက်ပြီးတော့ဆိုတော့ဟို music diploma နဲ့ထပ်ပြီးတော့တက်ထားတယ်ဟုတ်တယ်ဟုတ်တယ်နော်ဆိုတော့မင်းကြောင်ပါလေးနှစ်လေးနှစ်နော်ပြန်ဆိုတော့ဒီနှစ်ရဲ့ဒီနေ့အမတ်ရရေအခုဒီနေ့ဒါဘာလို့ပြောင်းလာလားအမဟုတ်ဘူးဆိုတော့ရုပ်ရှင်ကြောင့်ဒီမှာခဏခဏလာရိုက်တယ်လေအာလာရိုက်တော့ဟိုခဏခဏပဲပေါ့နော်ဒါပထမဆုံးတော့မဟုတ်ဘူးဟုတ်အဲ့ဒါခဏမှုလေးရောတခုလွမ်းပြီလားအဲအဲ့တော့ဟိုတို့စာသင်ခဲ့ရတဲ့ဟာလေးတွေလွမ်းနေနောက်ပြီးတငယ်ချင်းတွေပြောပါဆော့နေကြအဲ့လိုမျိုးလေးတော့လွမ်းနေအဲ့လိုမျိုးလေးပဲအမတ်ရရှိတာဟုတ်အဲပြီးတော့ဆိုတော့ဒီအခုဆိုရင်ခဏခလေးတွေပြောနေရအပရက်ရှာဝက်ကန်ချီရောဗောနော်သူတို့ပျော်ဝဲရှင်မွေးတွေလှုပ်ဖို့ကာဝဲတွေလှုပ်ဖို့အဲ့လိုတွေသူတို့ပြင်ဆင်နေကြတယ်တဲ့အဲ့ဒါလေးကြာတတိယကြာဗောနော်သူတို့ကလည်းအဲ့လိုမျိုးလှုပ်ခဲ့တယ်အဲစူဂရိုင်းလည်းဟိုပါဝင်ခဲ့တယ်ဗောနော်အကြောင်းပွဲလေးတွေမှာဟုတ်ဟုတ်ပါဘူးကိုယ်ကအိမ်ဘက်ကတော့လို့ပြန်ပြီးဒီလိုင်းရဲ့မလို့ဟုတ်ပါဘူးကိုယ်ကဘူးနဲ့ဗောနော်အကြောင်းကိုပြန်လာမယ်ဥပမာဒီမှာဆရာဝန်ရှိဖို့အဲ့လိုခုနဲ့ဗောနော်ပြန်လာရမယ်အကျိုးရောသူ့အိမ်ဘက်ကတကယ်ဖြစ်ခဲ့ပြီလားဆွေအိမ်မကတော့အစောကြီးခဲ့ရလဲဆိုတော့တယုတ်ဆောင်ဖြစ်ချင်တာဆိုတော့လေဟိုတက်တော့လဲတယုတ်ဆောင်မိသားနဲ့ပဲကြည့်ခဲ့ဆိုတော့ဟိုကိုအိမ်မဖြစ်လာပြီလားဆိုတော့ဟိုဖြစ်နေပြီပေါ့နော်ဟုတ်ဟုတ်ကဲ့ပါအဲ့တော့ဒီနေ့လို့အရင်ပြောကြဟုတ်အဲဆက်စမိုင်းလည်းလည်းပြန်တွေ့ရတယ်ဟိုတချို့တငယ်ချင်းတွေကလည်းဆက်မပြန်လုံနေရရှိရပေါ့နော်အားမျိုးလေးလည်းတွေ့ရတယ်နောက်ပြီးတော့ဟိုလိုဆိုတော့ကျွန်တော်ရွှေရှင်ရိုက်ခွင့်ဖက်နဲ့ဟိုလာရရတော့ဟိုပြောတယ်ဟိုဆိုလည်းကိုအနည်းငယ်အလုပ်တွေလုပ်နေရပြောတယ်ဆိုတော့လေဟုတ်นั่นดีไว้ครับดีเลยโอ้งงๆกระเด้ป่ะเนาะสเตจจองตัดได้อ่ะดีอนุปัญญาอลุติลุ่นนี่ล่ะสรเอาโหบลูคอมเลยโหลุลักแค่ล่ะสรเลยโหอลุตะพัดเนี่ยจองตะพัดไอ้โหမျိုးเนี่ยไปဖြတ်ตั้งไงอ่ะป่ะเนาะครับโอเคนี่กูก็ไปยึดไปอีโจดาหุဟုတ်တယ်အဲဆရာတို့ဒီကျောင်းမှာ2008ပေါ့နော်2008 2009မှာဆိုရုပ်ရှင်နဲ့ပြဇာတ်မိကြမှာ ქვენ ရခဲ့တာပေါ့နော်အဲပြီးတော့ဆိုဒီအမျိုးသားရင်ကျမှုနဲ့အမှုပညာတက်ကတူ ਆ ပဲဆို ASEAN UK နဲ့ပေါ့နော်အာနိုင်ငံသားတွေလွတ်ဘူးရဲ့အဲမှာဆိုတက်ခဲ့ဘူးရဲ့ပေါ့နော်ဒီကျောင်းမေဂျာတွေအနေနဲ့ပေါ့ဟုတ်ကဲ့အမတ်တရားရတော့အများကြီးပါပဲဟိုပျော်ပျော်ပါးတငယ်ချင်းနေနေလဲပေါ့နော်အလိုမျိုးပွဲတွေပါရေဆိုလဲဘာလို့ကြောတရုပ်ဆောင်မေဂျာဆိုတော့ဟို practical စနေရှိရဲအလိုလက်တွေ့ပေါ့တရုပ်ဆောင်ရတာအဲတချို့ကလည်း director မေဂျာလို့ကြားလဲ director လို့ကြားကင်မရာဆိုလဲကင်မရာပေါ့နော်အလိုမျိုးနေနဲ့ကိုယ့်အကူဇလန်းတို့လေးရိုက်တယ်ပြီးရင်ဟိုကြောင်းတင်ရတယ်ပေါ့နော်အလိုဇလန်းတို့တွေထဲမှာစုပေးတယ်ဆရာဆက်မတွေကပြန်ပြီးအဲအလိုမျိုးလေးပေါ့ဟုတ်ကဲ့ပါကိုင်းရတယ်ကျွန်တော်ချိုးလို့ကိုင်းရခဲ့တာအဲချိုးလို့ရပါပေါ့လကစားပါအဲ2008ပေါ့နော်ကျောင်းစတက်တော့ဟုတ်ရခဲ့တာပေါ့ဟိုကျတော့ခက်စားကြလဲဆိုတော့ဒါအကြောင်းအကြောင်းမှာကဟိုဒါမစိတ်ဝင်စားကြရလေဘယ်သူကဘယ်မိကြရဲ့ green လဲအဲ့လိုကိမဲမိကြရဲ့လဲဟုတ်တယ်မလားတော့ဒါအကြောင်းစကြောင်းသားတိုင်းကစိတ်ဝင်စားကြတာပဲဟုတ်ဟုတ်အဲ့ခေတော့အဲ့တော့ဆိုတော့ပြောစရာလေးပေါ့ဟုတ်ကျောင်းမှာကသူတို့ရုပ်ရှင်ရိုက်တဲ့ရိုက်ခွင်းတွေဆိုလဲတော်တော်များများဒီမှာလာရိုက်ကြရဲပေါ့နော်လာရိုက်ကြတော့ဟိုကိုယ်ဆရာဆမိုင်းနေလဲပြန်တွေ့ရတဲ့တငယ်ချင်းတွေတချို့နေလဲပြန်တွေ့ရရဲပေါ့နော်အဲ့တော့ဟိုပျော်လဲပျော်တဲ့ဟိုအရင်တော့အကြောင်းလေးလဲပြန်ပြီးတော့တတိရရဲပေါ့နော်အဲဆူဆိုအရင်တော့စပိန်စီတက်ဖို့တိတာဆက်တငယ်ချင်းတယောက်ရှိရဲသူကလေဆိုစပိန်စီတင်ပြီးရဲအဲ့လိုမျိုးသူကတော့လိုက်တော့နေတို့အကြောင်းကြီးပတ်ပြီးတော့စီရဲအဲ့လိုမျိုးပေါ့နော်စပိန်မစီတက်သေးတော့သူစပိန်စီတင်ပြီးတယ်ပေါ့နော်အဲ့ဒါလေးဆိုလဲအမှတ်တရလေးပေါ့ဟုတ်